ကမ္ဘာအချမ်းသာဆုံးအားကစားသမားဟာအမေရိကန်ကဖြစ်တယ်ဆိုတာသင်သိပါသလားသူကခရစ္စတီယာနိုရိုနယ်ဒိုထက်ပိုချမ်းသာပြီးလီယိုနယ်မက်ဆီကတော့စရင်းထဲမှာတော့မပါဝင်ပါဘူးကမ္ဘာအချမ်းသာဆုံးအားကစားသမား9ဦးကိုဖော်ပြပေးလိုက်ပါတယ်နံပါတ်5ဒေါ်လာ1ဘီလီယံချမ်းသာတဲ့ Floyd Mayweather Floyd ကလက်ဝှေ့ဂန်တဝင်တယောက်တည်းမဟုတ်ပါဘူးသူကတိုက်ပွဲတွေယာဒူးတိုးမြင်မှုတွေနဲ့စမှတ်ကြတဲ့စီးပွားရေးသဘောတူညီချက်တွေကနေဘီလီယံနဲ့ချီပြီးဝင်ငွေရခဲ့ပါတယ်သူကလူအများစုအိမ်မှတ်နိုင်တဲ့ဘဝနေထိုင်မှုပုံစံကိုတကယ်နေထိုင်ပါတယ်နံပါတ်4ဒေါ်လာ1ဘီလီယံ2000ချမ်းသာတဲ့ခရစ္စတီယာနိုရိုနယ်ဒိုသူကရွှေ17လုံးတွေမဟုတ်ပါဘူးသူကဈေးကွက်ရှာဖွေရေး17လုံးဖြစ်ပြီး CR7 ထုတ်ကုန်တွေနဲ့ထောက်ခံချက်တွေကနေတဆင့်ကွင်းထဲကနေတန်းရာပေါင်းများစွာရရှိနေပါတယ်နံပါတ်3ဒေါ်လာ1ဘီလီယံချမ်းသာတဲ့ LeBron James ဘတ်စကတ်ဘောခန်တဝင်တယောက်တည်းမဟုတ်ပဲမီဒီယာရင်းနှီးမြှုပ်နှံမှုတွေနဲ့သူ့ရဲ့ထုတ်လုပ်ရေးကုမ္ပဏီတွေကနေတဆင့်စီးပွားရေးအင်ပါယာတစ်ခုကိုတည်ဆောက်ထားပါတယ်။ LeBron ဟာဘောလုံးသမားအများစုရတဲ့ဝင်ငွေထက်ကွင်းထဲကနေပိုပြီးဝင်ငွေရပါတယ်။နံပါတ်2ဒေါ်လာ1.5ဘီလီယံချမ်းသာတဲ့တိုက်ကားဝတ်ဆယ်စုနှစ်များစွာကောက်တီးရိုက်လောကကိုလွှမ်းမိုးခဲ့တဲ့တိုက်ကားဟာစပွန်ဆာတွေနဲ့စမတ်ကြတဲ့ရင်းနှီးမြှုပ်နှံမှုတွေကနေဘီလီယံနဲ့ချီပြီးဝင်ငွေရခဲ့ပါတယ်။သူကအားကစားသမားအများစုထက်ပိုချမ်းသာပေမဲ့နံပါတ်1တော့မဟုတ်ပါဘူး။နံပါတ်1ကတော့အမေရိကန်ခန်တဝင်ကစားသမားတစ်ယောက်အနေနဲ့သူ့ရဲ့ Nike အမှတ်တစိတ်တစ်ခုတည်းကပဲသူ့ရဲ့ပိုင်ဆိုင်မှုကိုဒေါ်လာ3ဘီလီယံကျော်ရှိစေပြီး Ronaldo နဲ့ Messi ကိုပိတ်ပါပါလေးဖြစ်စေပါတယ်။တင်ရဲ့ခံမှန်းချက်ကိုမှတ်ချက်ပေးပါ။အချမ်းသာဆုံးအားကစားသမားတွေကိုသင်သိပါသလား။